အရင်ဒီမရှိလို့ဆိုင်ငယ်မငားနိုင်လို့စီးပွားရေးလုပ်ဖို့လက်တွန့်နေပါသလား2026ခုနှစ်မှာအောင်မြင်တဲ့လုပ်ငန်းရှင်တယောက်ဖြစ်ဖို့အုတ်တိုင်းကြီးတွေမလိုတော့ပါဘူးဖုန်းတစ်လုံးနဲ့တင့်ရဲ့အရေးချင်းရှိအောင်နဲ့စတင်လို့ရမယ်တေးသေးလေးကနေစတင်နိုင်မဲ့စီးပွားရေးစိတ်ကူ9ခုကိုဒီနေ့ဗီဒီယိုမှာပြောပြပေးသွားမှာပါအထူးသဖြင့်နောက်ဆုံးအချက်ကအရင်ဒီလုံးဝမလိုပဲအခုချက်ချင်းစတင်နိုင်မဲ့အချက်မို့လို့ဗီဒီယိုကိုအဆုံးထိကြည့်ဖို့ဖိတ်ခေါ်ပါတယ်နံပါတ်1အချက်ကတော့ AI ကိုလက်ထောက်လုပ်ပြီးပတ်စံရှာမယ်ပထမဆုံးကတော့ AI Assistant Content Creation မှာအခုခေတ်မှာ content မရှိရင်စီးပွားရေးလုပ်လို့မရတော့ပါဘူးဒါပေမဲ့လူတိုင်းက content မဖန်တီးတတ်ကြပါဘူးသင်က ChatGPT တို့ Gemini တို့လို AI tool တွေအသုံးပြုပြီးတခြားလုပ်ငန်းရှင်တွေအတွက်စာသားတွေရုပ်ပုံတွေရေးပေးတာဗီဒီယိုတိုလေးတွေဖန်တီးပေးတာမျိုးပါ AI ကသင်အတွက်အလုပ်80%ကိုလှုပ်ဆောင်ပေးမှာဖြစ်လို့သင်က quality ကိုပဲစစ်ဆေးပြီးဝန်ဆောင်မှုပေးရုံပါပဲနံပါတ်2အချက်ကတော့ကိုသိတာကိုပြန်ရောင်းမယ်ဒုတိယအချက်ကတော့သင်ရဲ့အသိပညာကိုဝင်ငွေဖြစ်ပြောင်းလဲလိုက်တာပါသင်ကဟင်းချက်တာပဲတော်တော်ဖုံးပြင်တာပဲတက်တက်ဒါမှမဟုတ်အင်္ဂလိပ်စာပဲတက်တက်ဒါတွေကို online course အနေနဲ့ရောင်းချလို့ရပါတယ်2026မှာလူတွေကအချိန်ကြာကြီးသင်ရတဲ့ဘွဲတွေထက်လက်တွေအသုံးချလို့ရတဲ့စကေးတူလေးတွေကိုပဲပတ်စံပေးပြီးသင်ကျင်ကြတာပါနံပါတ်3အချက်ကတော့တဘာဝပတ်ဝန်းကျင်နဲ့စီးပွားရေးတတိယအချက်ကတော့ sustainable business ပါအခုနောက်ပိုင်းလူတွေက plastic သုံးစွဲမှုကိုလျှော့ချလာကြတယ်။အဝတ်အထည်ဆိုရင်လည်းအသစ်ထည်အဟောင်းကိုပြန်ပြင်ပြီးဝတ်တဲ့ upcycling ခေတ်စားလာပါတယ်။အိမ်မှာရှိတဲ့အသုံးဆောင်အဟောင်းတွေကိုဒီဇိုင်းအသစ်ထွင်ပြီးပြန်ရောင်းတာမျိုးဒါမှမဟုတ်တဘာဝပတ်ဝန်းကျင်နဲ့ကိုက်ညီတဲ့ပစ္စည်းတွေကို niche market အနေနဲ့ရောင်းချတာဟာ2026ရဲ့အလားအလာအကောင်းဆုံးလုပ်ငန်းပါပဲ။နံပါတ်4အချက်ကတော့ group တွေထဲမှာပတ်စံရှာမယ်။စတုတ္ထအချက်ကတော့အရင်ဒီလုံးဝမလိုတဲ့အလုပ်ပါ။အဲ့ဒါကတော့ community manager ပါ။လုပ်ငန်းရှင်ကြီးတွေရဲ့ Facebook group တွေ Telegram channel တွေမှာဝင်ရောက်စီမံခန့်ခွဲပေးရတာပါ။ member တွေရဲ့မေးခွန်းကိုဖြေပေးမယ်။ပို့တွေတင်ပေးမယ်။လူမှုဆက်ဆံရေးပြည်ပြသူတွေအတွက်အိမ်မှာနေရင်လုပ်လို့ရတဲ့လုပ်ငန်းဖြစ်ပါတယ်။နံပါတ်5အချက်ကတော့မိမိရက်ကွက်ထဲမှာ delivery လုပ်ပါ။နောက်ဆုံးအချက်ကတော့နည်းပညာနဲ့ရိုးရှင်းမှုကိုပေါင်းစပ်ထားတာပါ။အကြီးစား delivery တွေမရောက်နိုင်တဲ့သင်ရဲ့ရက်ကွက်အတွင်းမှာဈေးဝယ်ပေးတာမျိုးဆေးဝယ်ပေးတာမျိုးကိုဝန်ဆောင်မှုပေးတာပါရက်ကွက်ထဲကလူတွေရဲ့ယုံကြည်မှုကိုရထားရင်ဖုန်းတစ်လုံးစပိန်တစ်စီးနဲ့တင်ဒီလုပ်ငန်းကအကျိုးအမြတ်များနိုင်ပါတယ်ကဲဒီ9ချက်ထဲမှာသင်ကဘယ်အချက်ကိုကြိုက်ဆုံးလဲဘယ်လုပ်ငန်းကိုစတင်ဖို့စဉ်းစားနေလဲစီးပွားရေးဆိုတာစတင်ဖို့အတွက်အကုန်ပြည့်စုံနေစရာမလိုပါဘူးစတင်လိုက်မှသာအကုန်ပြည့်စုံလာမှာပါဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုရင် like လုပ်ခဲ့ဖို့မမေ့ပါနဲ့哦နောက်ထပ်လည်းစီးပွားရေးနဲ့ပတ်သက်တာတွေအသိပညာဗဟုသုတတွေသိချင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးကြပါဦးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်